ပရိသတ်ကိုတင်ပြတော့ဖို့ရှိရယ်ပြီးတော့ villa dining အမိလဲဒါ surprise တစ်ခုလာမယ်ပေါ့နော်ပရိသတ်တွေအတွက်ဟုတ် surprise hints ပေးမယ်ဆိုတော့ဒါဟိုချပြလိုက်လို့ရှိရင်အရန်စဉ်းစားသွားရလိမ့်မယ်အရန်စဉ်းစားပြီးတော့အောင်နောက်ချက်ပါမှာဆိုလို့နီးတော့မှာပဲเนาะချပြတော့မယ်အဲမတ်အိုင်းနဲ့ဆိုလို့ရှိရင်ခဏနဆုံးပြတဲ့အဓိကအဖြစ်မတ်အိုင်းရဲ့ရိန်းလိုက်တို့ချစ်လို့ဆိုတော့ခွေနှစ်ခွေလုံးမှာမင်းတို့ဒါ promotion ပွဲတွေမှာတက်ပေးပြတဲ့ပေါ့နော်အမားတို့နဲ့ဟုတ်အဲအဲ့တချင်းလေးကဟိုထူးထူးခြားခြားလေးဖြစ်နေလို့ပင်ကောင်မြမြနဲ့ကြောက်လဲမင်းတို့တငယ်ချင်းနေဆိုတော့သူကလည်းအဲ့တချင်းနဲ့ပတ်သက်ပြီးပြောပြပါတော့ဒီတချင်းလေးအာနားထောင်ကြည့်ဘာညာနဲ့ပြောချင်ကြောက်အာပို့ပြီးတော့ဟိုသဘောကျရပါတော့ပြီးတော့သူရေးထားတဲ့တချင်းလေးလည်းကျွန်တော်သဘောကျရမအရင်ဆိုတာတော်တော်များများလည်းမင်းမသိတော့ဆိုရဲတချင်းလေးဆိုလို့ရှင်လဲဒါကောင်မြမြလည်းဆိုထားတယ်သူလည်းဆိုထားရပါတော့အဲ့အဲ့လေးဆိုအရင်သဘောကျမင်းမသိတော့လည်းတော်တော်ကြိုက်တယ်အာသူကအတန်အရန်ချူတယ်သူအတန်ပါရမီကထူးခြားတယ်ဗောနော်ထူးခြားတယ်အဲထူးခြားတဲ့လူတွေလည်းဒီမြန်မာနိုင်ငံမှာတော်တော်များလာတဲ့တွေကလည်းသူလည်းတက်ရောက်ဗောနော်ပါရမီရမ်းပါတဲ့လူသူအတန်ကြိုင်းကိုတကယ်ကိုချူဤပြီးတော့ဟိုအရန်ကောင်းတယ်ဗောနော် feel လို့အရန်ကောင်းတယ်ဗောနော်အဲနှလုံးသားအရင်ကြီးဆိုလို့ရှင်လည်းတိတဲ့အတားအရန်ပေါက်သွားအချင်းတုံးကဆိုလို့ရှင်လည်းအရန်ကြိုက်ခဲ့ရတယ်ဗောနော်သူနဲ့တချင်းတွေတွဲလုချင်လားဆိုတော့မမျော်လင့်ရဲဘူးဘာလို့လဲဆိုတော့အရန်ပါဝါကောင်းတဲ့အတွက်ကိုကဘလို့မှအနာရောကတ်နိုင်မှာမဟုတ်ဘူးအဲ့သွားဆူဘူးဆိုရင်တော့တုံနေမှာပေါ့နော်ဟိုဖြစ်လည်းမဖြစ်နိုင်ဘူးမျောလည်းမမျောလင်းရဘူးလှုပ်ဖြစ်မယ်လို့လည်းမထင်အားကြဆုံးကတော့အခုပြောသလိုပေါ့နော်အတန်ကတော့လုံးဝအားကြအတန်ပါရမီကအစွဲငင်နေရစပေါ့နော်အရန်ကိုအတန်ပေါ့အရန်ထုတ်သုံးနိုင်တာကိုအရန်အားကြတယ်ဆက်ပြီးတော့လည်းဒါဒီဟာနဲ့သူအရန်ကြီးပေါ့နော်ဟိုပို့ပြီးတော့လှုပ်ရှားလို့အဆင်ပြေရပေါ့ဟုတ်